မင်္ဂလာပါရှင် VOTV သတင်းလောကအစီအစဉ်ကပြုစုပါရယ် VOTV စစ်စစ်တွေကိုအမေရိကန်ပြည်ထောင်စုမြို့တော်ဝါရှင်တန် DC ကနေတိုက်ရိုက်ထုတ်လွှင့်ပေးနေပါရယ်ရှင်ကမ္ဘာပေါ်မှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုဒုတိယအဆိုးဆုံးကြုံနေရတဲ့ဘရာဇီးနိုင်ငံကခရီးသွားတွေကိုအမေရိကန်ပြည်ထောင်စုတွေပြည်ဝင်ခွင့်ကန့်သတ်မဲ့အစီအစဉ်ကိုကြီးညာထားတဲ့အချိန်ထက်နှစ်ရက်စောပြီးစတင်လိုက်ပါရယ်ကိုရိုနာဗိုင်းရပ်စ်ပိုးကူးစက်မှုကြာဆင်းလာနေတဲ့နိုင်ငံတွေမှာကန့်သတ်ချက်တွေအစောတလင်ဖြေလျှော့ပေးလိုက်ရင်ဒုတိယအကြော်ကူးစက်မှုတွေချက်ချင်းပြန်တက်လာနိုင်တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ကြီး WHO ကသတိပေးလိုက်ပါတယ်။မြန်မာနိုင်ငံမှာမေလ26ရက်ညနေပိုင်းကကိုဗစ် -19 ရောဂါကူးစက်သူ3ဦးထပ်မံတွေ့ရှိတယ်လို့ကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။လူနောက်ဆုံးရသတင်းတွေနဲ့အတူသတင်းဆောင်မတွေအပတ်စဉ်ထုတ်လွှင့်နေကြအစီအစဉ်တွေကိုရှုစားကြရပါမယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုတွေရှိနေတာကြောင့်အမေရိကန်ပြည်ထောင်စုကရုံးတွေမှာဝန်ထမ်းတွေနေအိမ်တွေကနေပဲအလုပ်လုပ်နေကြပါတယ်။ကျမတို့ view American တန်ဝန်ထမ်းတွေလည်းသတင်းပို့တာအသံလွှင့်တာတွေကိုနေအိမ်မှာနေရင်းနဲ့လုပ်ကင်နေကြတာပါ။ဒါကြောင့်မို့ကျမတို့ထုတ်လွှင့်ပေးနေတဲ့အစီအစဉ်တွေမှာပုံမှန်တင်ဆက်ပုံနဲ့မတူတာတွေရှိနေတယ်ဆိုတာကိုကြိုတင်သိပေးပါရစေ။အခုတော့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါမယ်ရှင်။ကမ္ဘာပေါ်မှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုဒုတိယအဆိုးဆုံးကြုံနေရတဲ့ဘရာဇီးနိုင်ငံကခီးသွွားတွေကိုအမေရိကန်ပြည်ထောင်စုတဲ့ပြည်ဝင်ခွင့်ကန့်သတ်မဲ့အစီအစဉ်ကိုတော့အစိုးရပိုင်းအင်ပီရိုကကြေညာထားတဲ့အချိန်တက်နှစ်ရက်စောပြီးအင်္ဂါနေ့ကစတင်လိုက်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုထိန်းချုပ်ရေးဆောင်ရွက်တဲ့အနေနဲ့ကြာသပတေးနေ့မှာစတင်အသက်ဝင်မဲ့ဒီအစီအစဉ်ကိုအခုလိုစောပြီးတော့တက်မလိုက်တဲ့အကြောင်းရင်းကိုတော့သမရအင်ပီရိုကမပြောပါဘူး။အခုပြည်ဝင်ခွင့်ကန့်သတ်ချက်ထဲမှာတော့ဘရာဇီးနိုင်ငံကိုခီးခဲ့တဲ့14ရက်အတွင်းရောက်ခဲ့တဲ့နိုင်ငံခြားခီးသွွားတွေလည်းပါပါတယ်။ COVID-19 ရောဂါရှိသူတွေအနေနဲ့14ရက်အတွင်းမှာရောဂါလက္ခဏာမပြဘဲကူးစက်ပြန့်နှံ့စေနိုင်တယ်လို့ကျန်းမာရေးတာဝန်ရှိသူတွေကပြောဆိုထားတာပါ။ John Hopkins တက္ကသိုလ်ရဲ့စစ်တမ်းအရဘရာဇီးနိုင်ငံဟာအမေရိကန်ပြည်ရင်ကမ္ဘာပေါ်မှာ COVID-19 ရောဂါကူးစက်မှုအများဆုံးရှိနေတဲ့နိုင်ငံဖြစ်ပါတယ်။တင်းနှင်းလာနေတဲ့ရက်ထဲမှာတင်ဒီရောဂါနဲ့သေဆုံးသူ800ဦးရှိလွယ်လို့ဒီဘရာဇီးကျန်းမာရေးဝန်ကြီးဌာနကပြောပါတယ်။အမေရိကန်ပြည်ထောင်စုမှာတော့တနေ့တည်းသေဆုံးသူက620ရှိခဲ့တာပါ။အခုလိုဘရာဇီးနိုင်ငံကခီးသွွားတွေကိုကန့်သတ်လိုက်ခြင်းအဖြစ်ဒီနိုင်ငံကနေပြန်လာကြတဲ့သူတွေကြောင့်အမေရိကန်ပြည်ထောင်စုအတွင်းမှာနောက်ထပ်ကူးစက်မှုတွေမကြုံရစေဖို့ဖြစ်တယ်လို့အင်ဂျူရောကပြောပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုတွေကိုထိန်းချုပ်နိုင်ဖို့အတွက်အလားတူကန့်သတ်ချက်မျိုးကိုတော့တရုတ်၊ဗြိတိန်၊အီရန်၊အိုင်ယာလန်နဲ့ဥရောပရှန်ဂန်အေရီးယားတွေက26နိုင်ငံကခီးသွွားတွေကိုလည်းချမှတ်ခဲ့ပူပါတယ်ရှင်။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုကျဆင်းလာတဲ့နိုင်ငံတွေမှာကန့်သတ်ချက်တွေကိုအစောတလင်ပြန်ပြီးတော့ဖြေလျှော့ပေးလိုက်ရင်ဒုတိယကြော့ကူးစက်မှုတွေချက်ချင်းပြန်တက်လာနိုင်တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကသတိပေးလိုက်ပါတယ်။ We cannot make assumptions that just because the disease is on the way down now that it's ကူးစက်မှုတွေကျဆင်းလာနေတာကိုကြည့်ပြီးဒီလိုဇက်တိုက်ကျဆင်းသွားလိမ့်မယ်လို့ယူဆထားလို့မရပါဘူး။အဲဒီလိုယူဆရင်တော့လာမယ့်လပိုင်းတွေအတွင်းမှာဒုတိယအကြော့ကူးစက်မှုတွေပြန်ပြီးတော့မြင့်တက်လာနိုင်ပြီးဒုတိယအကြိမ်အဆိုးဆုံးအခြေအနေတွေကိုထပ်ပြီးတော့ကြုံလာရနိုင်ပါတယ်လို့ WHO ရဲ့ကျန်းမာရေးအရေးပေါ်အစီအစဉ်ဦးဆောင်ညွှန်ကြားရေးမှူး Mike Ryan ကတနင်္လာနေ့တုန်းကသတင်းစာရှင်းလင်းပွဲအတွင်းမှာပြောကြားသွားတာပါ COVID-19 ကပ်ရောဂါပထမလှိုင်းတံကိုကမ္ဘာတဝန်းမှာရင်ဆိုင်နေကြရဆဲဖြစ်ပြီးတော့တချို့နိုင်ငံတွေမှာကူးစက်မှုလုံးကျဆင်းသွားပေမဲ့လို့အမေရိကတိုက်အလဲပိုင်းနဲ့တောင်ပိုင်းနိုင်ငံတွေအပြင်အာဖရိကနဲ့တောင်အာရှတိုက်နိုင်ငံအထွတ်မများမှာဒီရောဂါပိုးကူးစက်မှုတွေလက်တလောပိုးပြီးတော့များလာနေတယ်လို့လည်း WHO ကသတိပေးပါတယ်။ဥရောပနဲ့အမေရိကတိုက်နိုင်ငံတွေမှာပိုးကူးစက်မှုတွေဒုတိယတကြော့ပြန်ဖြစ်မလာအောင်လူစုလူဝေးရှောင်ပြီးလူခွဲနေကြဖို့ဆိုတဲ့ညွှန်ကြားချက်တွေနောက်ချေရခန့်စောင့်ကြည့်တဲ့လုပ်ငန်းတွေယောဂါပိုးစစ်ဆေးမှုတွေကိုဆက်ပြီးတော့ချမှတ်လှုပ်ဆောင်သွားတင်တယ်လို့လည်း WHO ကတိုက်တွန်းထားပါတယ်။မြန်မာနိုင်ငံမှာမေလ26ရက်ညနေပိုင်းကစစ်ဆေးခဲ့တဲ့တက်ခွဲနမူနာ680ထဲမှာ COVID-19 ရောဂါကူးစက်သူ3ဦးထပ်မံတွေ့ရှိတယ်လို့ဒီကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။3ဦးစလုံးကတော့မန္တလေးတိုင်းမဟာအောင်မြေမြို့နယ်ကဖြစ်ကြပြီးရောဂါပိုးကူးစက်ခံထားတဲ့သူတွေနဲ့ထိတွေ့မှုမရှိပေမဲ့လို့လည်းအိန္ဒိယနိုင်ငံကပြန်လာကြတဲ့သူတွေဖြစ်တယ်လို့ဖော်ပြထားပါတယ်။မြန်မာနိုင်ငံမှာအင်္ဂါနေ့အထိ COVID-19 တက်ခွဲနမူနာ2000ကျော်လုတ်ခဲ့ပြီးတဲ့အထဲမှာကူးစက်သူ200ကျော်နဲ့သေဆုံးသူ6ဦးရှိပြီးပြန်လည်ကောင်းမွန်လာသူကတော့100ကျော်ရှိတယ်လို့လည်းထုတ်ပြန်ထားပါဗျ။ဒီတော့အတွင်းမှာအိန္ဒိယနိုင်ငံတွေကနေပြီးတော့မှဒီကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်စီးပွားရေးလုပ်ငန်းတွေရပ်နားခဲ့ရကနေနေရပြန်လာကြတဲ့မြန်မာနိုင်ငံသားတွေတောင်းကနန်းချီပြီးတော့ရှိနေပါဗျ။စကိုင်းတိုင်းအတွင်းမှာထိုင်းနိုင်ငံကနေပြန်ဝင်လာသူ9000ကျော်နဲ့တရုတ်နိုင်ငံဘက်ကနေဝင်လာသူ9000ကျော်အထိရှိနေပြီးတော့နောက်ထပ်ပြန်လာကြဖို့အတွက်စီးရင်ပေးထားသူကလည်း6000ကျော်အထိကျန်နေသေးတယ်လို့စကိုင်းတိုင်းလူဝင်မှုကြီးကြပ်ရေးနဲ့
လူဆွမ်းအားအရင်အမြင့်ဝင်ကြီးဦးမိုးကျော်သူကဖီဝေကိုပြောပါရယ်ဒီလိုပြန်လာတဲ့သူတွေအတွက်အလောက်ကန်ခွင့်လန်းတွေကတော့ပြည်တွင်းမှာရှားပါနေတယ်လို့လည်းတာဝန်ရှိသူတွေကပြောပါရယ်မြန်မာနိုင်ငံအတွင်းကိုဗစ် -19 ရောဂါကူးစက်မှုတွေကြောင့်ထိခိုက်နေရတဲ့စီးပွားရေးပြန်လည်နလန်ထူနိုင်ဖို့နဲ့လူမှုကုလုံရေးနဲ့ကျန်းမာရေးကဏ္ဍတွေတိုးတက်ကောင်းမွန်အောင်ဆောင်ရွက်တဲ့နေရာမှာနိုင်ငံရဲ့ဘတ်ဂျက်လုံငွေဖြည့်ဆည်းနိုင်ဖို့အတွက်ကိုတော့နိုင်ငံတကာငွေကြေးရန်ပုံငွေအဖွဲ့ IMF ထံကနေဒေါ်လာတန်း900ချင်းငွေရယူဖို့ဒီမြန်မာပြည်ထောင်စုလွှတ်တော်မှာအင်္ဂါနေ့တုန်းကအတည်ပြုလိုက်ပါတယ်အလားတူလိုအပ်ချက်တွေအတွက်ပဲဒီကမ္ဘာပံကနေပြီးတော့လဲချင်းငွေဒေါ်လာတန်း90ရယူဖို့လွှတ်တော်မှာအတည်ပြုထားပါတယ်ရှင်ကိုရိုနာဗိုင်းရပ်စ်ကကွယ်ဆေးပေါ်မှာပဲဖိလစ်ပိုင်နိုင်ငံမှာစာတင်ကျောင်းတွေကိုပြန်ဖွင့်မယ်လို့ဖိလစ်ပိုင်သမ္မတရော်ဒရီဂိုဒူတာတေကပြောဆိုလိုက်ပါတယ်ဖိလစ်ပိုင်နိုင်ငံမှာပြီးခဲ့တဲ့မတ်လကတည်းကစာတင်ကျောင်းတွေကိုပိတ်ထားတာဖြစ်ပြီးဩဂတ်စ်လကုန်မှာကျောင်းပြန်တက်ရဖို့ရှိနေပေမဲ့လို့သမ္မတကတော့ကျောင်းသူကျောင်းသားတွေအတွက်ဘေးကင်းလုံခြုံတဲ့အချိန်ကြာမှပဲပြန်ဖွင့်မယ်လို့ပြောဆိုလိုက်တာပါဒီအတွက်တွင်းမှာပဲပြည်ပနိုင်ငံတွေကနေအလုပ်လက်မဲ့ဖြစ်ပြီးပြန်လာကြတဲ့ဖိလစ်ပိုင်နိုင်ငံသား2400လောက်ကိုစောင့်ကြည့်ကာလအပြီးသူတို့ရဲ့နေရက်အသီးသီးကိုပြန်ပို့ပေးနေပြီးတော့ဒီလူတွေကိုယောဂကူးစက်မှကိုစိုးရိမ်နဲ့စိတ်နဲ့လက်မခံတာညှင်းဆန်တာတွေမလုပ်ကြဖို့ကိုလည်းသမ္မတဒူတာတေကသက်ဆိုင်ရာဒေသတာဝန်ရှိသူတွေကိုတတိပေးထားပါတယ်။အင်ဒိုနီးရှားနိုင်ငံမှာတော့လူတွေကိုနှကောင်းစင်းတက်ဖို့နဲ့တယောက်နဲ့တယောက်ခက်ခွာခွာနေကြဖို့ဆိုတဲ့တားမြစ်ချက်တွေကိုမလိုက်နိုင်ကြတဲ့အတွက်စစ်တပ်နဲ့လုံခြုံရေးအင်အား3သိန်းကျော်ချထားစောင့်ကြည့်သွားမယ်လို့အစိုးရကအင်္ဂါနေ့ကပြောဆိုလိုက်ပါတယ်။နိုင်ငံအထွန်းမှာယောဂပိုးကူးစက်သူ 2,300 ကျော်နဲ့သေဆုံးသူ 1,390 ကျော်ရှိနေပေမဲ့လို့တားမြစ်ထားတဲ့စည်းကမ်းတွေကိုလူတွေကမလိုက်နိုင်ကြတာကြောင့်အင်္ဂါနေ့ကစပြီးဂျကာတာမြို့တော်အပါအဝင်မြို့ကြီးတွေအများပြားမှာအခုလိုစစ်အင်အားသိမ်းနဲ့ချီချမှတ်ဆောင်ကြည့်သွားမှာဖြစ်တယ်လို့တာဝန်ရှိသူတွေကပြောပါတယ်။အိန္ဒိယနိုင်ငံမှာကတော့ဒီနေ့စဉ်ကူးစက်မှုနှုန်းတိုးလာနေတာ9ရက်ဆက်တိုက်ဖြစ်နေပါပြီ။ကူးစက်မှုအတော်များများကမဟာရက်စထရာနဲ့ဂူဂျရက်ပြည်နယ်တွေမှာဖြစ်ပြီးကမ္ဘာကျဝမ်းဒီယောဂကူးစက်မှုပေါင်းအခုဆိုရင်13,500ကျော်နဲ့သေဆုံးသူ6,500ကျော်ရှိနေပါတယ်။ထိုင်းနိုင်ငံမှာကတော့ကူးစက်မှုလုံးကျဆင်းလာနေပြီမဲ့လို့နိုင်ငံအတွင်းချမှတ်ထားတဲ့အရေးပေါ်အခြေအနေကိုတော့ဇွန်လကုန်အထိနောက်ထပ်တစ်လသက်တမ်းတိုးလိုက်တယ်လို့အစိုးရကကြေညာပါတယ်ရှင်။တရုတ်ပြည်မှာကြီးမှာအစိုးပြုတင်ပြထားတဲ့လုံခြုံရေးဥပဒေမူကြမ်းသစ်ဟာဟောင်ကောင်ရဲ့အခြေခံလွတ်လပ်ခွင့်တွေကိုထိခိုက်မှာမဟုတ်ပါဘူးလို့ဟောင်ကောင်အုပ်ချုပ်ရေးမှူးကယ်ရီလမ်ကပြောကြားလိုက်ပါတယ်။ That Hong Kong's freedoms will be preserved.And Hong Kong's vibrancy and Hong Kong ရဲ့လွတ်လပ်ခွင့်တွေဆက်ပြီးရှိနေမှာပါတရားဥပဒေစိုးမိုးရေးနဲ့လွတ်လပ်တဲ့တရားစီရင်မှုဆိုင်ရာအခြေခံတန်ဖိုးတွေပျောက်ပြတ်သွားမှာမဟုတ်ပါဘူးပြည်သူတွေရရှိထားတဲ့လွတ်လပ်ခွင့်နဲ့တခြားခွင့်ရေးတွေအရင်တိုင်းပဲဆက်ပြီးတော့ရှိနေမှာပါလို့ဟောင်ကောင်အုပ်ချုပ်ရေးမှူးကယ်ရီလန်ကအင်္ဂါနေ့ကသတင်းစာရှင်းလင်းပွဲအထွန်းမှာပြောဆိုသွားတာပါပြီးခဲ့တဲ့သတင်းဘက်ကကျင်းပခဲ့တဲ့တရုတ်ပြည်သူလွှတ်တော်မှာတင်သွင်းခဲ့တဲ့ဥပဒေမူကြမ်းထဲမှာကတော့နိုင်ငံတော်လုံခြုံရေးကိုချိန်ချောက်တဲ့ခွဲထွက်ရေးနဲ့အဖြစ်အမှောက်လှုပ်ရှားမှုတွေအကြမ်းဖက်လုပ်ရကြေးကိုကကွယ်တားဆီးနိုင်လိမ့်မယ်ဆိုပြီးဖော်ပြထားပါတယ်။ဒီလုံခြုံရေးဥပဒေပါပြဋ္ဌာန်းချက်အရဟောင်ကောင်မှာတရုတ်ပြည်မှကြီးရဲ့ထောင်လိုက်ရေးဌာနခွဲတွေလည်းဖွင့်လွှင့်ခွင့်ရမှာဖြစ်ပါတယ်။ဟောင်ကောင်ကိုဗြိတိရှားကိုလိုနီလက်အောက်ကနေတရုတ်ပြည်မှကြီးခြံကို1998ခုနှစ်မှာလွှဲပြောင်းပေးခဲ့တဲ့အချိန်ကစလို့တနိုင်ငံစနစ်နှစ်ခုမှုနဲ့ဒစိတပိုင်းကိုပိုင်အုပ်ချုပ်ခွင့်ရထားတဲ့ဟောင်ကောင်ရဲ့ကိုပိုင်အုပ်ချုပ်ရေးနောက်တရားဥပဒေစိုးမိုးရေးနဲ့အခြေခံလွတ်လပ်ခွင့်တွေဟာဒီလုံခြုံရေးဥပဒေမူကြမ်းကြောင့်အဆုံးသတ်သွားနိုင်တယ်လို့ဆိုပြီးစီးပွားရေးအုပ်စုတွေနဲ့အနောက်နိုင်ငံတွေကပြစ်တင်ဝေဖန်နေကြတာဖြစ်ပါတယ်ရှင်။အာဖဂန်နစ္စတန်နိုင်ငံမှာတာလီဘန်တွေဘက်ကစတင်ခဲ့တဲ့ဒီ3ရက်ကြာအပြစ်ခတ်ရက်စဲထားတဲ့နောက်ဆုံးနေ့မှာပဲအစိုးရကတာလီဘန်အကြီးအကဲနောက်ထပ်ရာနဲ့ချီကိုပြန်လွှတ်ပေးလိုက်ပါတယ်။အချိန်ထဲမှာလည်းတာလီဘန်တွေဘက်ကဆက်ပြီးတော့အပြစ်ရက်စဲထားဖို့ဆိုတဲ့တောင်းဆိုမှုတွေကလည်းကြိုးလာနေတာပါအခုလိုနိုင်ငံတော်ဝန်အပြစ်ရက်လိုက်တာကတော့19နှစ်နီးပါးကြာအာဖဂန်ပြည်တွင်းစစ်ကာလအတွင်းဒုတိယအကြိမ်သမိုင်းဝင်ဖြစ်ရပဲဖြစ်ပါတယ်နိုင်ငံတော်ဝန်အချင်းထောင်တွေထဲကတာလီဘန်အချင်းသား900လောက်ကိုအင်္ဂါနေ့တုန်းကပြန်ပြီးတော့လွတ်ပေးလိုက်ပြီးအများစုကတော့ဒီကဘူးမျိုးတော်အနီးကနာမည်ဆိုးနဲ့ကြော်ကြတဲ့ဘန်ဂရမ်အချင်းထောင်ကနေပြန်လွတ်ပေးလိုက်တာဖြစ်တယ်လို့အာဖဂန်အာဏာပိုင်တွေကပြောပါတယ်မွတ်စလင်တွေရဲ့အစ်ပွဲတော်အထိမ်းအမှတ်အဖြစ်တနင်္ဂနွေနေ့ကစလို့3ရက်ကြာအပြစ်ရထားမယ်လို့ဒီတာလီဘန်အဖွဲ့ကကြေညာခဲ့ပြီးတဲ့နောက်မှာအစိုးရတပ်တွေဘက်ကလည်းပြစ်ခတ်တိုက်ခိုက်တာတွေကိုရက်စဲခဲ့တဲ့အပြင်တာလီဘန်အကျဉ်းသား2000အထိပြန်လွှတ်ပေးမယ်လို့အစိုးရကကတိပေးခဲ့တာပါဒီကတိအတိုင်းပဲတနင်္လာနေ့တုန်းကအကျဉ်းသား100ပြန်လွှတ်ပေးခဲ့ပြီးအင်္ဂါနေ့မှာနောက်ထပ်900လောက်ပြန်လွှတ်ပေးလိုက်တာလည်းဖြစ်ပါတယ်ရှင်ကမ္ဘာတဝန်းမှာကိုရိုနာဗိုင်းရပ်စ်ကူးစက်သူ93,000ကျော်လာပြီးဒီဗိုင်းရပ်စ်ပိုးကြောင့်33,000ကျော်သေဆုံးခဲ့ပါတယ်။အမေရိကန်ပြည်ထောင်စုကတော့ရ
ယောဂကူးစက်မှုအများဆုံးကြုံရတဲ့နိုင်ငံမှာတိုင်းပြည်တွင်စီးပွားရေးလုပ်ငန်းတွေဝိပစ္စည်းတော်မှုဘုရားကျောင်းတွေပြန်ဖွင့်ပြီးလူတွေရဲ့လူမှုဘဝပုံမှန်ပြန်သွားလာနိုင်ဖို့ကြိုးစားနေချိန်မှာယောဂကူးစက်မှုတန်းအဆိုးဝါးဆုံးလို့သတ်မှတ်ရမယ့်အခြေအနေကိုပြင်ဆိုင်နေရပါတယ်။ Kane Farvac ရဲ့သတင်းကိုတင်ပြပါမယ်။ကျွန်တော်သိမ်းထားဦးပါ။သွားလာခွင့်ကန့်သက်ချက်တွေလျှော့ချလာတဲ့အတွက်အမေရိကန်ပြည်တော်စုတဝန်းနေရာတော်တော်များများကမ်းခြေတွေမှာပြီးခဲ့တဲ့သတင်းပတ်ကောင်ကလာရောက်လည်ပတ်သူတွေပြည့်နေခဲ့ပါလေ။အိမ်ပြည်တော်ကိုရိုနာဗိုင်းရပ်စ်တပ်ဖြတ်ရေးအကြီးအကဲဒေါက်တာဒီဘိုရာဘတ်စ်ကတော့အမေရိကန်ပြည်ထောင်စုရဲ့အောင်မြင်ပွဲနေ့သတင်းပတ်ကောင်ပုံမှန်သွားလာနေကြတဲ့အတွက်ယောဂကူးစက်မှာဆိုရင်လည်းအကြောင်းအခုလိုသတိပေးပါလေ။ You don't know who's infected and so we really want to ဒီမှာယောဂကိုကူးစက်တယ်ဆိုရရှင်တို့မသိနိုင်ပါဘူး။ဒါကြောင့်လည်းလူတွေတယောက်နဲ့တယောက်ခတ်ခွာပါနေဖို့ကသိကိုအရေးကြီးပါတယ်။အပြင်ကိုမဖြစ်မနေထွက်ရမယ်။လူမှုရေးအရခတ်ခွာပါနေလို့မရဘူးဆိုရင်လည်းနှာခေါင်းစည်းကိုတော့မဖြစ်မနေတတ်ထားပါ။အမေရိကန်ပြည်ထောင်စုအတွင်းကိုရိုနာဗိုင်းရပ်စ်ကြောင့်သေဆုံးသူအရေအတွက်သတိနီးပါးရှိလာပါလေ။ New York Times သတင်းစာကြီးကပြည်내တစ်ခုချင်းစီမှာဗိုင်းရပ်စ်ပိုးကြောင့်သေဆုံးခဲ့သူတွေရဲ့စင်းကိုဖော်ပြပါလေ။ဒီလိုသေဆုံးမှုအများဆုံးဆိုးဝါးဆုံးအခြေအနေသတ်မှတ်ရမယ့်အနေအထားမှာသမ္မတဒေါ်နယ်ထရန့်ကဖျားချောင်းတွေပြန်ဖွင့်မှုတည်ထောင်ခဲ့တာပါ Identifying houses of worship. ဘုရားစုတောင်းတဲ့နေရာတွေဖြစ်တဲ့ဘုရားကျောင်းတွေ၊ဂျူးဘုရားကျောင်းတွေ၊ဗလီတွေကိုမဖြစ်မနေဖွင့်လှစ်ရမယ့်နေရာတွေဖြစ်ကျွန်တော်ဒီနေ့သတ်မှတ်လိုက်ပါတယ်။သမ္မတထရန့်ရဲ့ဒီလိုကြေညာချက်ကိုကယ်လီဖိုးနီးယားပြည်နယ်ဖွန်တာနာက Water of Life ဘုရားကျောင်းသင်းုံဆရာတော်ဒန်ကာရိုကကြိုဆိုပါတယ်။ကျွန်တော်ကဥပဒေကိုမချိုးဖောက်ချင်ပါဘူး။သမ္မတဘာပဲပြောပြောပြည်နယ်အုပ်ချုပ်ရေးမှူးညူဆန်ဘာပဲပြောပြောကျွန်တော်တို့ဘက်ကတိတ်ကိုတိမ်တိမ်မွေ့မွေ့နဲ့တီးခန့်ဆောင်ခဲ့ပြီးပြီလို့ယုံကြည်တဲ့အတွက်ပြန်ဖွင့်ဖို့ပြင်ဆင်ထားတာပါ။ကျွန်တော်တို့ပြည်သူတွေအတွက်ဘုရားကျောင်းတွေမဖြစ်မနေပြန်ဖွင့်ဖို့လိုနေပြီလို့လည်းခံစားမိပါတယ်။သမ္မတထရန့်ကလည်းဖလော်ရီဒါပြည်နယ်အုပ်ချုပ်ရေးမှူးဂေဗင်နျူဆန်ကိုပြောပြနေပါတယ်။ The governors need to do the right thing and allow these အုပ်ချုပ်ရေးမှူးအနေနဲ့မှန်မှန်ကန်ကန်ဆုံးဖြတ်ပြီးဒီလိုတိတ်ကိုအရေးကြီးတဲ့ဘာသာရေးအရမဖြစ်မနေဖွင့်လှစ်ရမယ့်နေရာတွေကိုဒီသတင်းပတ်ကောင်မှအခုချက်ချင်းဖွင့်ရပါလိမ့်မယ်။တကယ်လို့မဖွင့်ရင်ကျွန်တော်အမိန့်နဲ့ဝင်ပြီးသူတို့ကိုကြော်ပြီးဆုံးဖြတ်ရပါလိမ့်မယ်။တားမြစ်ကန့်သက်တဲ့ညွန်ကြားချက်တွေဘလို့ဝဲရှိရှိမြောက်ကိုရိုလိုင်းနာဘာဝင်ပြည်နယ်တချို့ကခရီးရန်ဖျားเจ้าတွေမှာကိုရိုနာဗိုင်းရပ်စ်ပိုးကူးစက်သူတွေကိုလူချင်းတွေ့ဆုံပြီးလူစုလူဝေးနဲ့ဆူတောင်းပေးတာတွေရှိခဲ့တာကြောင့်အိမ်ပြည်တော်ကိုရိုနာဗိုင်းရပ်စ်တိုက်ပြည်ရေးအထူးအဖွဲ့ GK ဒေါက်တာဒီဘိုရာဘတ်စ်ကလူတွေရဲ့နေထိုင်ဖို့လူနေမှုပုံစံကိုမဖြစ်မနေပြောင်းလဲဖို့လိုနေပြီဆိုပြီးသတိပေးပြောဆိုပါတယ်ကိုရိုနာဗိုင်းရပ်စ်ကြောင့်တိုက်ပြည်တော်ဝန်ရင်ဆိုင်ခဲ့ရတဲ့စီးပွားရေးရာဆုံးရှုံးမှုတွေကိုပြန်ဖတ်ဆဲနိုင်အောင်စားတောက်ဆိုင်တွေစီးပွားရေးလုပ်ငန်းတွေနေရာတော်တော်များများပြန်ဖွင့်ဖို့ကြိုးစားလာနေပါတယ်ဒီချိန်ထဲမှာပဲဒီနှစ်ကုန်မှာဒုတိယလိုင်းလို့ပြောကြတဲ့ယောဂနောက်တစ်ချိန်ကူးစက်မှုတွေဖြစ်လာနိုင်ခြေအတွက်လည်းရှင်ဆိုင်မှုပြင်ဆင်ထားတဲ့အကြောင်းဒေါက်တာဒီဘိုရာဘတ်စ်ကပြောပါတယ် We are preparing for that potential fall issue ဆောင်းပေါက်မှာနောက်ထပ်ဒီယောဂဖြစ်လာနိုင်ခြေအတွက်ထားလို့ပြင်ဆင်ထားပါတယ်ကျန်းမာရေးအသုံးဆောင်အကာအကွယ်ပစ္စည်းတွေအသက်ရှူကိရိယာနဲ့အကာအကွယ်ရေးဆိုင်ရာကိရိယာတွေတူလောင်ပြီးတော့ကုသဖို့အတွက်ရောယောဂအကာအကွယ်ဆေးထုတ်လုပ်ဖို့ကိုလည်းမဖြစ်မနေတိုက်တိုက်တွန်းတွန်းလှုပ်ဆောင်နေရပါနောက်တစ်ခါ virus ကူးစက်မှုအကြီးအကျယ်ဖြစ်လာခဲ့ရင်အစဉ်အသင့်ရင်ဆိုင်နိုင်အောင်လုပ်ပါသမ္မတဒေါ်နယ်ထရန့်ကတော့တကယ်လို့ virus ပိုးကူးစက်မှုတွေနောက်တစ်ကြိမ်ဖြစ်လာခဲ့ရင်လည်းယောဂကူးစက်နိုင်တဲ့အန္တရာယ်ဘလို့ပဲရှိရှိအခုထုတ်ပြန်တဲ့ကန့်သက်ချက်မျိုးတွေအမေရိကန်စီးပွားရေးလုပ်ငန်းတွေပိတ်ပင်တာမျိုးတွေကိုနောက်တစ်ခါတားမြစ်မိတ်ထုံးမှမဟုတ်တဲ့အကြောင်းတရားဝင်ပြောဆိုထားကြောင်းပါခင်ဗျာကျွန်တော်သိမ်းထားဦးပါCOVID-19 ကြောင့်ကမ္ဘာစီးပွားရေးဘလောက်ထိခိုက်နေပါပြီလဲ American ပြည်ထောင်စုမှာ AP လအတွင်းလူပေါင်း 20.5 သန်းအလုပ်ပြုတ်ခဲ့ပါတယ်ဒါဟာ American သမိုင်းမှာတလရဲအလုပ်ပြုတ်သူအရေအတွက်အများဆုံးဖြစ်ပါတယ်14.9ရာခိုင်နှုန်းအလုပ်လက်မဲ့နှုန်းဟာစီးပွားဖြစ်ကတ်ကာလတည်းရဆိုရင်အမြင့်ဆုံးကိန်းဂဏန်းမှာတခြားနိုင်ငံတွေမှာလည်းအခြေအနေတွေတိတ်မကောင်းပါဘူးဥရောပမှာဆိုရင်ဒုတိယကမ္ဘာစစ်ပြီးကတည်းကအစိုးဆုံးစီးပွားရေးကျဆင်းမှုနဲ့ရင်ဆိုင်နိုင်ကြောင်းစီးပွားရေးပညာရှင်တွေခန့်မှန်းပါတယ်။ပြည်မြအလုံးလက်မဲ့900ခန့်လုံးရှိပါတယ်။အာရှမှာ2020ခုနှစ်အတွင်းစီးပွားရေးဖွံ့ဖြိုးမှုမရှိနိုင်ဘူးလို့ခန့်မှန်းထားပြီးဒါဟာနှစ်ပေါင်း60အတွင်းပထမဆုံးပါ။အာဖရိကတိုင်းမှာတော့လက်ရှိမှာကာယောဂါပေးကိုအစိုးဆုံးမကြုံရပေမဲ့ဆင်းရဲမွဲတေလူနေပါဥယျာဉ်တန်းနဲ့ချီရှိတာကြောင့်သူတို့အတွက်စိုးရိမ်စရာပါ။တရဝင်းမဟုတ်ဖဲကျုံရအလုတ်လုံနေကြရတဲ့သူတွေလည်းကမ္ဘာမှာတန်း1600လောက်ရှိပါတယ်။က
ုပ်သားတွေရွှေ့ပြောင်းအလုပ်သမားနဲ့ကားဒရိုင်ဘာလိုအလုပ်မျိုးတွေပါလက်ရှိအချိန်အရဒီလူတွေရဲ့ဝင်ငွေ60ရာခိုင်နှုန်းလောက်ကျသွားပါတယ်အသက်ရှင်ရပ်တည်ဖို့အတွက်လည်းအကြံတွင်နေပါတယ်ကိုရိုနာကပ်ရောဂါကာလအတွင်းလူစုလူဝေးတွေမလုပ်ရတဲ့အတွက်ကဘာတဝမ်းကဘွဲ့နှင်းသဘင်အခမ်းအနားတွေကိုပုံစံပြောင်းကျင်းပခဲ့ကြပါတယ်။ကျောင်းသားကျောင်းသူတွေရဲ့ဘဝတက်တက်တာအမှတ်တရဖြစ်အောင်နဲ့ဘေးကင်းအောင်စီစဉ်ခဲ့ရတဲ့အကြောင်းတာဝန်ရှိသူတွေကပြောပါတယ်။ဒီထဲကတချို့အကြောင်းကိုစူးစီးတင်ပြလိုက်ပါတယ်။အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်တက္ကသိုလ်ဆန်မာကိုစ်မြို့ကဘွဲ့နှင်းသဘင်အခမ်းအနားကိုတော့ကားတွေနဲ့စီတန်းလှည့်လည်ပြီးကျင်းပခဲ့ပါတယ်။ဆရာမတွေကတော့ကားပတ်လမ်းဘေးမှာတယောက်နဲ့တယောက်ခတ်ခွာနေပြီးအပိခဲ့ကြပါတယ်။ကျောင်းသားတွေရဲ့ကားတွေကိုအလားအပတွေစီရင်ဖို့ဘွဲဝစ်စုံတွေဝစ်လာဖို့တိုက်တွန်းထားခဲ့ပါတယ်။ကယ်လီဖိုးနီးယားပြည်နယ်တက္ကသိုလ်ဆန်မာကိုစ်ရဲ့ဥက္ကဋ္ဌအဲလင်နူးဖော့ကအခုလိုပြောပါတယ်။ကျမတို့ကအားလုံးကိုဘေးကင်းကင်းနဲ့လှုပ်စေချင်ပါတယ်။အဲဒါကြောင့်လူတိုင်းသူတို့ကားထဲမှာနေရပြီးတော့ကျမတို့စီကစေတနာဝန်ထမ်းတွေကလည်းဆယ်ပေအကွာကနေပြီးတော့နှာခေါင်းစည်းတွေဝတ်ထားရပါတယ်။သူတို့တတလုံးအမှတ်ရစီမဲ့နေကလေးတစ်ခုဖြစ်စေချင်တာပါသူတို့အများကြီးစ조사လာခဲ့ရတဲ့အတွက်သူတို့အတွက်လှုပ်ပေးချင်တာပါလို့ပြောသွားတာပါစီတန်းလှည့်လဲတဲ့ဘွယ်နှင်းသပင်အခမ်းအနားလို့နာမည်ပေးထားတဲ့ဒီအစီအစဉ်မှာကားဟွန်းတွေတီးတယ်လို့လမ်းဘေးဝဲရကလည်းချီးကျူးတန်တွေနဲ့ဆူညံနေပါဗါဘွယ်လက်မှတ်တွေကိုထုတ်ပေးနေတဲ့ចောင်းသားရေးရာဒူးဥက္ကဋ္ဌGilco event ကအခုလိုပြောပါတယ် Since we are unable to do a commencement in sight ကျောင်းဝင်းအတွင်းမှာဘွယ်နှင်းသဖြင့်အခမ်းအနားကိုမကျင်းပနိုင်တဲ့အတွက်ကြောင့်ကျောင်းသားတွေအနေနဲ့သူတို့အောင်မြင်မှုအပေါ်ဘလောက်ဂုဏ်ယူကြောင်းနဲ့သူတို့အတွက်အောင်ပွဲခံပေးခြင်းနဲ့အကြောင်းသိစေချင်ပါတယ်အထူးသဖြင့်ကျမတို့လိုကျောင်းမျိုးအတွက်ဒီဒေသကြီးမှာပညာရေးဖြန့်ဖြူးနေတာကြောင့်ပါနောက်ပြီးကျမတို့ကျောင်းမှာပထမဦးဆုံးတက္ကသိုလ်တက်ဖူးတဲ့ကျောင်းသားမျိုးဆက်တွေလည်းအများကြီးပါသူတို့အတွက်ဂုံယူချောင်းကိုလည်းသိစေချင်ပါတယ်လို့ပြောသွားတာပါဘွဲယူပြီးတဲ့ကျောင်းသားတယောက်ကလည်းကျောင်းကအခုလိုလှုပ်ပေးတဲ့အတွက်ကျေးဇူးတင်ကြောင်းပြောပါတယ် Oh it's awesome actually This is great what the school's doing right now is really great ဒါဟာအရင်ကောင်းပါတယ်ကျောင်းကလှုပ်ပေးတဲ့အတွက်လည်းအရင်ကောင်းပါတယ်ကျောင်းကိုလည်းကျေးဇူးအများကြီးတင်ပါတယ်လို့ပြောသွားတာပါဒီတက္ကသိုလ်အနေနဲ့အရင်တုန်းကလုပ်နေကြပုံစံဘွဲနှင်းသဘင်အခမ်းအနားတွေကိုတော့ဖိကင်းတယ်လို့ထင်ရတဲ့အချိန်မှာလှုပ်သွားအောင်ပါပါအချိန်တိုင်းမှာပဲတချို့ကျောင်းတွေကစက်ရုပ်နည်းပညာကိုသုံးပြီးဘွယ်နှင်းသဘင်အခမ်းအနားတွေကိုကျင်းပနေကြပါတယ်ဖိလစ်ပိုင်နိုင်ငံမနီလာမြို့ကအထက်တန်းကျောင်းတစ်ကျောင်းကဆိုရင်သူတို့ရဲ့ကျောင်းသား180ကျော်ကိုအထက်တန်းပြီးဆုံးကျောင်းဘွယ်နှင်းသဘင်အခမ်းအနားကိုစက်ရုပ်အကူအညီနဲ့ကျင်းပခဲ့ပါတယ်ဆင်နေတာရီနာတိုဆေယတန်နိုအထိမ့်မတ်သိပ္ပံနဲ့နည်းပညာအထက်တန်းကျောင်းကဘွယ်နှင်းသဘင်အခမ်းအနားမှာစက်ရုပ်နဲ့ဘွယ်လက်မှတ်တွေကိုပေးအပ်ခဲ့တာပါကျောင်းသူကျောင်းသားတွေကအိမ်မှာပဲနေုံပဲဖြစ်ပြီးတော့သူတို့ရဲ့မျက်နှာတွေကတော့ဘွဲလက်မှတ်လက်ခံရယူတဲ့ဆက်ရုပ်ရဲ့ဖန်သားမျက်နှာပြင်ပေါ်မှာပေါ်လာတာပါဒါနဲ့ပတ်သက်ပြီးကျောင်းအုပ်ဆရာကြီးဒေါက်တာဂျော့ချ်တီဇွန်ကအခုလိုပြောပါတယ် As a former students that education and graduation ပညာရေးနဲ့ဘွဲနှင်းသဘင်အခမ်းအနားဆိုတာတဘွားလုံးအတွက်မေ့နိုင်စရာမရှိတာကိုကျောင်းသားဘွားဖြတ်သန်းဘူးသူအနေနဲ့ကျွန်တော်တို့နားလည်ပါတယ်ဒီလိုအချိန်အခါမျိုးကိုကျောင်းသားတွေအနေနဲ့မလွတ်ချင်သလိုကိုဗစ် -19 ကပ်ရောဂါဖြစ်နေပေမဲ့လည်းကျွန်တော်တို့ကလည်းကျောင်းသားတွေကိုမလွတ်စေချင်ပါဘူးလို့ပြောသွားတာပါမနီလာမြို့တော်ကဘွယ်နှင်းသဘင်အခမ်းအနားအများစုကိုတော့ကိုရိုနာကပ်ရောဂါကြောင့်ပယ်ဖျက်ထားလိုက်ရတာပါမနီလာမြို့တော်အပါအဝင်တခြားကူးစက်မှုနှုန်းမြင့်နေတဲ့ဒေသနှစ်ခုကိုအသွာအလာပိတ်ပင်တာတွေတင်းတင်းကြပ်ကြပ်လှုပ်ဆောင်နေပေမဲ့လည်းမေလ31ရက်နေ့အထိပစ္စည်းထုတ်လုပ်တဲ့ဆက်ယုံတွေကိုလုံသားအင်အားတဝက်လောက်နဲ့အလုပ်လုပ်ခွင့်ပြုထားပါတယ်။မရှိမဖြစ်စီးပွားရေးလုပ်ငန်းတွေကိုပြန်ဖွင့်ခွင့်ပေးထားပေမဲ့လည်းအနားယူအပန်းဖြေစရာနေရာတွေဖြစ်တဲ့ရုပ်ရှင်ယုံတွေ၊အားကစားယုံတွေ၊သပင်ညှက်ဆိုင်တွေနဲ့တခြားဖျော်ဖြေရေးနေရာတွေကတော့ပိတ်ထားသေးပါခင်ဗျာ။ကျွန်တော်ငိမ့်ချမ်းပါခွေးရီကြောင်တွေကနေတဆင်းကိုရိုနာဗိုင်းရပ်စ်ပိုးမကူးစက်နိုင်ပါဘူး။တိရစ္ဆာန်တွေကိုက်ပြီးရင်တော့လက်ကိုစင်ကြယ်အောင်ဆေးတင်ပါတယ်။တိရစ္ဆာန်တွေကတဆင်းကူးနိုင်တဲ့ E-coli နဲ့ Salmonella လို့အစာအဆိတ်အဘက်တီးရီးယားရန်ကလည်းကာကွယ်နိုင်ပါပါ။ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ရဲ့အင်တာနက်ဆာမျက်နှာမှာသိစိတ်ဖတ်ရှုနိုင်ပါတယ်။
မင်္ဂလာပါကျွန်တော်ရန်နိုင်မှာ view ရဲ့တပတ်တွင်အားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်စပိန်လာလီဂါမပေးဘောလုံးဖွဲ့တင်တွေကိုဂျွန်လအစောပိုင်းမှာပြန်ဆနိုင်ပြီလို့စပိန်ဟာနာပိုင်းတွေကပြောလိုက်ပါတယ်ပရီးမီးယားလိဂ်ဘက်မှာတော့ virus ကူးစက်ခံထားတဲ့သူတချို့တွေ့ရှိခဲ့တယ်လို့ပရီးမီးယားလိဂ်တာဝန်ရှိသူတွေကပြောလိုက်ပါတယ်အိုလံပစ်ပြိုင်ပွဲကို၈နှစ်မကျင်းပနိုင်တော့ပြိုင်ပွဲကိုဖျက်သိမ်းသွားဖို့ရှိနေပါတယ်ဒီလိုတပတ်အတွင်းအားကစားသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ဗျာစပိန်လာလီဂါမပေးဘောလုံးပွဲတွေကိုဂျွန်လ၈ရက်နေ့မှာပြန်ဆနိုင်ပြီလို့စပိန်ဝန်ကြီးချုပ်ပေဒရိုဆန်ချက်စ်ကပြီးခဲ့တဲ့စနေနေ့ကပြောလိုက်ပါတယ် El gobierno de España y el Ministerio de Sanidad ha dado luz verde para que se vuelva စပိန်ဆိုရနဲ့ဂျမားယူဝန်ကြီးဌာနတွေကဘောလုံးပွဲတွေပြန်ဆောက်ခွင့်ပြုလိုက်ပါပြီထားကြောင့်လာလီဂါမပေးဘောလုံးပွဲတွေပြန်ကစားနိုင်ပြီဖြစ်ပြီးလာမယ့်ဂျွန်လ၈ရက်ရဲ့သတင်းဘက်ကစပြီးလာလီဂါပွဲတွေကိုပြန်ဆောက်သွားမှာပါပွဲစဉ်တွေကိုတော့ဂျွန်လ၁၇ရက်နေ့မှာ Real Betis နဲ့ Sevilla တို့ပွဲတွေပြန်ဆသွားနိုင်တယ်ဆိုပြီး La Liga ဥက္ကဋ္ဌ Javier Tebas ကလည်းပြောထားပါဗျ။ La Liga မှာပေးပွဲစဉ်တွေပြီးဖို့ဆက်တပွဲကျန်နေသေးပြီးတော့ Barcelona အသင်းက Real Madrid ထက်နံပါတ်အသာနဲ့ဇယားထိပ်ကနေဦးဆောင်နေတာဖြစ်ပါတယ်။ England ဘက်မှာတော့ Premier League ဘောလုံးပွဲတွေပြန်ဆဖို့အတွက်အသင်းတွေလေ့ကျင့်မှုတွေပြန်လုပ်နေချိန်မှာပဲကစားသမားနောက်ထပ်၂ယောက် Corona Virus ကူးစက်ခံထားတယ်လို့ Premier League ကပြောလိုက်ပါတယ်။ကစားသမားတွေကိုဗိုင်းရပ်ရှိမရှိဒုတိယအထုပ်စစ်ဆေးတာမှာကစားသမား၂ယောက်မှာဗိုင်းရပ်ပိုးတွေ့ရှိခဲ့တာဖြစ်တယ်ဆိုပြီးတော့ပရီးမီးယားလိဂ်ကစနေနေ့မှာကြီးညာပါတယ်။မေလ19ရက်21ရက်နဲ့22ရက်နေ့တွေမှာကစားသမားနဲ့အသင်းတာဝန်ရှိသူ996ယောက်ကို COVID-19 ရောဂါပိုးရှိမရှိစမ်းသပ်စစ်ဆေးခဲ့ပြီးဒီထဲကအသင်း၂သင်းကကစားသမား၂ယောက်မှာဗိုင်းရပ်ပိုးတွေ့ရှိရဆိုတာကိုအတည်ပြုနိုင်တယ်ဆိုပြီးတော့ပရီးမီးယားလိဂ်ကသူတို့ရဲ့ကြီးညာချက်ထဲမှာပြောထားတာပါ။ပရီးမီးယားလိဂ်အသင်းတွေပြီးခဲ့တဲ့သတင်းပတ်ကစပြီးတော့လေ့ကျင့်မှုတွေကိုအကန့်အသတ်နဲ့စတင်ခဲ့ခြင်းကစပြီးတော့ virus ပိုးရှိမရှိစစ်ဆေးလာခဲ့တာမှာကစားသမား၈ယောက်မှာ virus ပိုးတွေ့ရှိခဲ့တာဖြစ်ပါတယ်။ယောဂါပိုးတွေ့ရှိတဲ့ကစားသမားတွေနဲ့အသင်းကဒီတာဝန်ရှိသူတွေအနေနဲ့တပတ်ကြာတိသက်ခွဲနေသွားမှာဖြစ်တယ်ဆိုပြီးတော့လည်းပြောထားပါတယ်။ virus တွေ့ရှိတဲ့သူဘသူဘဝဆိုတာကိုတော့ထုတ်ပြန်သွားမှာမဟုတ်ဘူးလို့လည်းဆိုပါတယ်။ဇော်ပိုင်းကပိုးတွေ့ရှိထားတဲ့သူ၆ယောက်ထဲက၄ယောက်ကတော့ Watford အသင်းက Adrian Mariappa နဲ့အသင်းဝန်ထမ်း၂ယောက်အပါအဝင်ဘန်လီရဲ့လက်ထောက်နီးပြအီယန်မုန်းတို့ဖြစ်တယ်လို့ပြောပါရခင်ဗျာဘွန်ဒက်စ်လီဂါပွဲတွေဘက်ကိုအလဲပေးရရင်တော့ပြီးခဲ့တဲ့တောက်ကြစနေနဲ့တနင်္ဂနွေနေ့မှာကစားသွားတဲ့ဂျာမန်ဘွန်ဒက်စ်လီဂါပွဲတွေမှာဟာဇာဘာလင်ကယူနီယံဘာလင်ကို၄ဂိုးကိုမရှိဘိုင်မြူနစ်ကအိုင်းထရက်ဖရန့်ဖတ်ကို၅ဂိုးကိုမရှိဒေါ့တ်မန်ကဝေါ်ဘတ်ကို၅ဂိုးကိုမရှိလေဗယ်ကူဆင်ကမွန်ချင်ကလပ်ဘတ်ကို၃ဂိုးကိုဝါရ်ဘရီမန်ကဖရိုင်ဘတ်ကို၅ဂိုးကိုမရှိနဲ့အောက်စ်ဘတ်ကရှော့ကာကို၃ဂိုးကိုမရှိနဲ့နိုင်သွားခဲ့ပါတယ်ဂျာမနီတင်းကို2014ကမ္ဘာဖလားနောက်ဆုံးဖိုင်နယ်မှာအနိုင်ကိုသွင်းပေးခဲ့တဲ့ဒေါ့တ်မန်တိုက်စင်မှုမာရီယိုဂုတ်ဆာဟာဒီနေ့ဘောလုံးရာသီမှာအသင်းကနေထွက်တော့မယ်ဆိုပြီးတော့ဒေါ့တ်မန်အသင်းကပြောလိုက်ပါတယ်ဒေါ့တ်မန်အသင်းရဲ့အောက်သားဒါရိုက်တာမိုက်ကယ်ဇော့ခ်နဲ့ဂုတ်ဆာတို့ပြီးခဲ့တဲ့ဘက်ကဆွေးနွေးခဲ့ပြီးတဲ့နောက်မှာမိုက်ကယ်ဇော့ခ်ကအဲ့လိုမျိုးစနေနေ့ကပြောလိုက်တာပါပြီးခဲ့တဲ့ဘက်ကဂုတ်ဆာနဲ့အချိန်တော်ကြာဆွေးနွေးခဲ့ပြီးဒီဘောလုံးရာသီကမ္ဘာလမ်းခွဲဖို့သဘောတူခဲ့ကြတယ်ဆိုပြီးတော့မိုက်ကယ်ဇော့ခ်ကလည်းပြောထားပါတယ်ကိုဇဟာဒေါ့တ်မန်အသင်းကလူငယ်အကယ်ဒမီကနေထွက်လာခဲ့တဲ့ကစားသမားဖြစ်ပြီးတော့2013ခုနှစ်မှာသူဟာဒေါ့တ်မန်ကနေပြိုင်ဘက်ပိုင်းမြူနစ်အသင်းကိုပြောင်းသွားပြီးတော့အဲ့မှာ၃နှစ်ကြာကစားပြီးတဲ့နောက်ဒေါ့တ်မန်အသင်းကို2016မှာပြန်လာခဲ့တာပါအသက်28နှစ်ရှိဖြစ်တဲ့ကိုဇဟာဒေါ့တ်မန်ကိုပြန်လာပြီးတဲ့နောက်မှာပုံမှန်ပွဲထွက်ခွင့်မရပဲဖြစ်ပြီးတဲ့နောက်မှာအခုလိုအသင်းကနေထွက်ဖို့ဆုံးဖြတ်လာခဲ့တာဖြစ်ပါတယ်ခင်ဗျာအီတလီနိုင်ငံမီလန်မြို့ကကဘာကျော်ဆန်ဆီရိုဘောလုံးကွင်းကြီးကိုဖြိုဖို့အီတလီနိုင်ငံရဲ့ရှေးဟောင်းအမွေနဲ့အဖွဲ့တောင်းဝန်ရှိသူတွေကခွင့်ပြုလိုက်ပြီဖြစ်ပါတယ်။2020ပြည့်လွန်ကာလနှစ်တွေကစောက်လုပ်ထားတဲ့ဆန်ဆီရိုကွင်းကြီးကိုအစားထိုးပြီးတော့အသစ်တည်ဆောက်ဖို့အတွက်မီလန်နဲ့တင်းစီစဉ်ခဲ့ကြတာပါ။ဆန်ဆီရိုကွင်းကိုဖြိုဖျက်ပြီးအသစ်ဆောက်မဲ့ကိစ္စကိုအီတလီရှေးဟောင်းအမွေနဲ့အဖွဲ့ကမကန့်ကွက်တာကြောင့်ကွင်းသစ်ဆောက်ဖို့အတွက်အတားအဆီးတစ်ခုကိုကျော်လွှားနိုင်လိုက်ပြီဖြစ်တယ်လို့လည်းပြောပါတယ်။ဒါကနောက်ဆုံးဆုံးဖြတ်ချက်မဟုတ်ပေမဲ့ကွင်းသစ်ဆောက်ဖို့အတွက်လုပ်တဲ့နေရာမှာအရေးပါတဲ့ခြေလှမ်းတစ်ရပ်ဖြစ်ပါတယ်။ San Siro ကွင်းကိုနှစ်ပေါင်း100အတွင်းမှာအချင်းချင်းပြန်ပြီးတော့ပြုပြင်တည်ဆောက်ခဲ့တာရဲ့ကြောင့်2026ခုနှစ်စတင်တည်ဆောက်ချိန်ကစပြီးတော့ရှိလာခဲ့တဲ့အပိုင်းကအနည်းငယ်ပဲကျန်တော့တာပါ။ဒါကြောင့် San Siro ကွင်းမှာသမိုင်းအမွေနဲ့ဖြစ်ကျန်တဲ့ပြည်သူကလက်ရာတွေတိတ်မရှိတော့ဘူးဆိုပြီးတော့လည်းမီလန်မြို့ Municipal အနာပိုင်တွေကသုံးသပ်ကြပါရခင်ဗျာ။COVID-19 ကေဇေးရန်ပုံငွေကောက်သီးပြိုင်ပွဲကိုတနင်္ဂနွေနေ့ကအမေရိကန်နိုင်ငံ Florida ပြည်နယ်မှာကျင်းပခဲ့ပါတယ်။အမေရိကန်ကကမ္ဘာကျော်ကောက်သီးကစားသမားတွေဖြစ်တဲ့ Tiger Woods, Phil Mickelson နဲ့ American ဘောလုံးကနာမည်ကြီး Tom Brady နဲ့ Peyton Manning တို့၄ယောက်၂ယောက်တွဲစီကစားခဲ့ကြတာပါ။ဒီပွဲမှာ Tiger Woods နဲ့ Peyton Manning ကတစ်ဖက် Mickelson နဲ့ Tom Brady တို့ကတစ်ဖက်ကစားခဲ့ပြီးတော့ Tiger Woods တို့အတွဲကတကြင်းအသာနဲ့အနိုင်ရသွားတာပါ။ဒီပွဲမှာ COVID-19 ကေဇေးရန်ပုံငွေဖြစ်တဲ့ $30,000 လည်းရခဲ့တယ်လို့သိရပါတယ်ခင်ဗျာ
ဒါကတိုကျိုအိုလံပစ်ပြိုင်ပွဲတွေဘက်ကိုကြည့်ရမယ်ဆိုရင်လည်း2020ဒီတိုကျိုအိုလံပစ်ပြိုင်ပွဲကိုရှင်းနေမှာမကျင်းပနိုင်ဘူးဆိုရင်ပြိုင်ပွဲကိုလုံးဝဖျက်သိမ်းမှာဖြစ်တယ်လို့နိုင်ငံတကာအိုလံပစ်ကော်မတီဥက္ကဋ္ဌသောမတ်ဘက်ကပြောလိုက်ပါတယ်။ကမ္ဘာတဝန်းဗိုင်းရပ်စ်ကူးစက်မှုတွေကြောင့်တိုကျိုအိုလံပစ်ပြိုင်ပွဲကိုတစ်နှစ်ရွှေ့ဆိုင်းဖို့နိုင်ငံတကာအိုလံပစ်ကော်မတီနဲ့ဂျပန်အစိုးရတို့ကပြီးခဲ့တဲ့မတ်လကဆုံးဖြတ်ခဲ့တာပါ။ဒါပေမဲ့ရှင်းနေမှာပြိုင်ပွဲကိုဗိုင်းရပ်စ်အန္တရာယ်ကင်းကင်းနဲ့ကျင်းပနိုင်ဖို့မဖြစ်နိုင်ဘူးဆိုရင်တော့ပြိုင်ပွဲကိုလုံးဝဖျက်သိမ်းသွားမှာဖြစ်တယ်လို့ IOC ဥက္ကဋ္ဌသောမတ်ဘက်ကမေလ20ရက်နေ့ကပြောလိုက်ပါတယ်။ဂျပန်နိုင်ငံရဲ့ဘေ့စ်ဘောပြိုင်ပွဲတွေကိုဂျွန်လ19ရက်နေ့မှာပြန်စတော့မှာဖြစ်ပါတယ်။ဂျပန်အစိုးရကဗိုင်းရပ်စ်ကူးစက်မှုတွေမပြန့်နှံ့အောင်ချမှတ်ထားတဲ့ကန့်သတ်ချက်တွေကိုရုတ်သိမ်းလိုက်ပြီးတဲ့နောက်ဂျပန်ရဲ့ကြီးစားဘေ့စ်ဘောပြိုင်ပွဲ NPB ပွဲတွေကိုပြန်စတော့မှာဖြစ်တယ်လို့ဂျပန်ဘေ့စ်ဘောလီဂ်ကမေလ25ရက်နေ့ကကြေညာလိုက်တာပါ။ပြိုင်ပွဲတွေကိုအစောပိုင်းမှာပြည်သက်တွေမပါဘဲကျင်းပသွားမယ်လို့ပြိုင်ပွဲရဲ့အကြီးအကဲအတ်ဆူရှိဆိုင်တိုကပြောပါတယ်။ဒါပေမဲ့ပြည်သက်တွေအနေနဲ့ဘယ်တော့ပြန်ကြည့်နိုင်မယ်ဆိုတာကိုတော့အခုချိန်ထိထုတ်ပြန်ကြေညာခြင်းတော့မရှိသေးပါဘူးခင်ဗျာ။ဒီဘက်တော့ VOA ရဲ့အားကစားကဏ္ဍကတော့ဒီလောက်ပဲဖြစ်ပါတယ်။သောရရှင်တွေအားလုံးကိုလည်းကျေးဇူးတင်ပါတယ်။နောက်သတင်းပတ်ကြမှပြန်ပြီးတော့ဆုံကြတာပါခင်ဗျာ။ကျွန်တော်ရန်နိုင်ပါ။အခုဆက်ပြီးတော့သတင်းချင်းချုပ်ကိုတင်ဆက်ပေးပါမယ်။ကမ္ဘာပေါ်မှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုဒုတိယအဆိုးဆုံးကြုံနေရတဲ့ဘရာဇီးနိုင်ငံကအခီးသွွားတွေကိုအမေရိကန်ပြည်ထောင်စုတဲ့ပြည်ဝင်ခွင့်ကန့်သတ်မဲ့အစီအစဉ်ကိုအစောပိုင်းကအင်ဘီရောကကြေညာထားတဲ့အချိန်ထက်နှစ်ရက်ဆော့ပြီးတော့အင်္ဂါနေ့ကစတင်လိုက်ပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ပြန့်နှံ့မှုထိန်းချုပ်ရေးဆောင်ရွက်တဲ့အနေနဲ့ကြာသပတင်းနေ့မှာစတင်အသက်ဝင်မဲ့ဒီအစီအစဉ်ကိုအခုလိုဆော့ပြီးတော့တက်မှတ်လိုက်တဲ့အကြောင်းရင်းကိုတော့သမရအင်ဘီရောကမပြောပါဘူး။အခုပြည်ဝင်ခွင့်ကန့်သတ်ချက်ထဲမှာတော့ဘရာဇီးနိုင်ငံကိုဖိခဲ့တဲ့14ရက်အတွင်းရောက်ခဲ့တဲ့နိုင်ငံခြားခီးသွွားတွေလည်းပါပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်မှုကျဆင်းလာတဲ့နိုင်ငံတွေမှာကန့်သတ်ချက်တွေကိုအစောတလင်ပြန်ပြီးတော့ဖြေလျှော့ပေးလိုက်ရင်ဒုတိယကျော့ကူးစက်မှုတွေချက်ချင်းပြန်တက်လာနိုင်တယ်လို့ကမ္ဘာ့ကျန်းမာရေးအဖွဲ့ WHO ကသတိပေးလိုက်ပါတယ်။ We cannot make assumptions.That just because the disease is on the way down now, that it's. ကိုစက်မှုတွေကျဆင်းလာနေတာကိုကြည့်ပြီးဒီလိုဇက်တိုက်ကျဆင်းသွားလိမ့်မယ်လို့ယူဆထားလို့မရပါဘူး။အဲဒီလိုယူဆရင်တော့လာမယ့်လပိုင်းတွေအချိန်မှာဒုတိယအကျော်ကူးစက်မှုတွေပြန်ပြီးတော့မြင့်တက်လာနိုင်ပြီးဒုတိယအကျဉ်အဆိုးဆုံးအခြေအနေတွေကိုထပ်ပြီးတော့ကြုံလာရနိုင်ပါတယ်လို့ WHO ရဲ့ကျန်းမာရေးအရေးပေါ်အစီအစဉ်ဦးဆောင်ညွှန်ကြားရေးမှူး Mike Ryan ကတနင်္လာနေ့တုန်းကသတင်းစာရှင်းလင်းပွဲအတွင်းမှာပြောကြားသွားတာပါ။မြန်မာနိုင်ငံမှာမေလ26ရက်ညနေပိုင်းကစစ်ဆေးခဲ့တဲ့တက်ခွဲနမူနာ680ထဲမှာကိုဗစ် -19 ရောဂါကူးစက်သူ3ဦးထပ်မံတွေ့ရှိတယ်လို့ဒီကျန်းမာရေးနဲ့အားကစားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။3ဦးစလုံးကတော့မန္တလေးတိုင်းမဟာအောင်မြေမြို့နယ်ကဖြစ်ကြပြီးရောဂါပိုးကူးစက်ခံထားတဲ့သူတွေနဲ့ထိတွေ့မှုမရှိပေမဲ့လို့လည်းအိန္ဒိယနိုင်ငံကပြန်လာကြတဲ့သူတွေဖြစ်တယ်လို့ဖော်ပြထားပါတယ်။မြန်မာနိုင်ငံမှာအင်္ဂါနေ့အထိကိုဗစ် -19 တက်ခွဲနမူနာ2000ကျော်လုတ်ခဲ့ပြီးတဲ့အထက်မှာကူးစက်သူ200ကျော်နဲ့သေဆုံးသူ6ဦးရှိပြီးပြန်လည်ကောင်းမွန်လာသူကတော့100ကျော်ရှိတယ်လို့လည်းထုတ်ပြန်ထားပါတယ်။ဒီတော့အတွင်းမှာအိန္ဒိယနိုင်ငံတွေကနေပြီးတော့မှဒီကိုရိုနာဗိုင်းရပ်စ်ကူးစက်မှုတွေကြောင့်စီးပွားရေးလုပ်ငန်းတွေရပ်နားခဲ့ရကနေနေရပ်ပြန်လာကြတဲ့မြန်မာနိုင်ငံသားတွေတောင်းကနန်းချီပြီးတော့ရှိနေပါတယ်။စကိုင်းတိုင်းအတွင်းမှာထိုင်းနိုင်ငံကနေပြန်ဝင်လာသူ9000ကျော်နဲ့တရုတ်နိုင်ငံဘက်ကနေဝင်လာသူ9000ကျော်အထိရှိနေပြီးတော့နောက်ထပ်ပြန်လာကြဖို့အတွက်စီးရင်ပေးထားသူကလည်း6000ကျော်အထိကျန်နေသေးတယ်လို့စကိုင်းတိုင်းလူဝင်မှုကြီးကြပ်ရေးနဲ့လူစွမ်းအားအရင်အမြင့်ဝင်ကြီးဦးမိုးကျော်သူက VOA ကိုပြောပါရယ် VOA TV သတင်းလောကအစီအစဉ်ကတော့ဒီလောက်ပါပဲရှင်ကျမတို့ရဲ့ VOA TV အစီအစဉ်တွေကိုနေ့စဉ်ည9နာရီတိုင်းမှာအစီအစဉ်သစ်ကိုတိုက်ရိုက်ထုတ်လွှင့်ပေးပြီးတော့နောက်တစ်နေ့အစီအစဉ်သစ်မပြောင်းခင်ထိအချိန်ကြီးထပ်မံထုတ်လွှင့်ပေးပါရယ် VOA TV သတင်းလောကအစီအစဉ်ကိုကြည့်ရှုခဲ့ကြတဲ့အတွက်လည်းအထူးပဲကျေးဇူးတင်ပါရယ်အားလုံးပဲရှင်လန်းချမ်းမြေကြပါစေရှင်